အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ကြက်သွေးလေးကြော်စားပါမယ်ရှင်တငယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူပြီဆိုရင်တော့ကျွန်မတို့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြက်သွန်ပြူလေးတွေကိုဖိတ်ထားပါတယ်နော်ကြက်သွန်ပြူလေးတွေထည့်ပါမယ်ရှင်အနံလေးမှုေးနေအောင်ပေါ့နော်ကြက်သွန်ပြူအရင်ဆုံးကြော်ပါမယ်ရှင်ကြက်သွန်ပြူလေးတွေရဲလာပြီဆိုရင်တော့ကျွန်မတို့ကြက်သွေးတွေထည့်ပါမယ်ရှင်ဒီဟင်းလေးကလည်းလွယ်လွယ်ကူကူလေးနဲ့ပေါ့နော်ဟိုထမင်းစားလို့လည်းကောင်းပါတယ်ရှင်နော်ဒီဟင်းလေးကလည်းလွယ်လွယ်ကူကူလေးလည်းဖြစ်ပါတယ်နော်ချက်ရတာကြက်သွန်ပြူလေးထည့်လိုက်တဲ့အခါကျတော့လည်းအနံ့လေးတော့မှုေးနေတာပေါ့နော်ကြက်သွန်ပြူလေးထည့်ပြီးတော့ချက်တာပိုကောင်းပါတယ်နော်ဒီတော့ကျမတို့နည်းနည်းလေးမှုေးပြီးွားပြီးအရောင်လေးနည်းနည်းပြောင်းသွားပြီဆိုတော့ကျမတို့အရသာအတွက်ငပြားရေးထည့်ပါမယ်ရှင်ပြီးရင်တော့အချို့မုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့တေချာပေါ့နော်နှမ်းအောင်မှုေးပေးပါမယ်ရှင်နည်းနည်းလေးတော့ကြာကြာကြော်ပေးပါနော်ကြက်အောင်ပေါ့နော်ကျမတို့နည်းနည်းလေးကြာကြာလေးတော့ကြော်ပေးပါရှင်နည်းနည်းလေးကြာကြာလေးကြော်ပြီးသွားပြီဆိုတော့ကျမတို့ဒီတရုတ်နံနံထည့်ပါရှင်တရုတ်နံနံကိုဒီမလှီးတော့ပဲနဲ့ပေါ့နော်ကျမတို့ကြီးကြီးလေးထည့်ပြီးတော့ကြော်တာပို့ပြီးတော့အနံ့မှုေးပြီးတော့စားလို့ကောင်းပါတယ်နော်အဲ့တော့တရုတ်နံနံလေးတွေကိုနည်းနည်းကြီးကြီးလေးထည့်ပြီးတော့ကြော်ပါမယ်ရှင်ဒီချာလေးမှုေးပါမယ်နော်အရသာလေးကျမမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းလေးလိုတဲ့အတွက်ကျွန်မစားလေးနည်းနည်းထပ်ထည့်ပါတယ်နော်ဒီချာလေးမှုေးပေးပါမယ်ရှင်ဒါလေးကဘာမှလည်းမခက်ခဲပါဘူးနော်လွယ်လွယ်ကူကူလေးနဲ့ချက်ပြီးတော့စားရတာလည်းထမင်းမိန်ပါတယ်နော်စီလေးတော့နည်းနည်းလေးများများသုံးပါတယ်เนาะကျွန်မပါဆိုကြက်သွေးကြော်ကြတော့စီလေးများမှထမင်းစားရတာစီလေးပါတဲ့အတွက်ပေါ့เนาะပို့ပြီးတော့စားကောင်းပါတယ်ရှင်ခုလောက်ဆိုရင်တော့ရပါပြီเนาะတော့တရုတ်နံနံလေးရဲ့အနံလေးကမှုေးနေတယ်ကြက်သွန်ပြူနံလေးကလည်းမှုေးလေးဆိုတော့အင်းရတော်တော်လေးစားကောင်းပါတယ်เนาะခုဆိုရင်တော့အရသာကောင်းမွန်တယ်ထမင်းစားလို့လည်းကောင်းတယ်ကြက်သွေးကြော်လေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်